ဒီကောင်ကဘာလဲဆိုတော့ကောင်းသူ chapter ကောင်းတဲ့နာမည်က kinetic of a particle ပဲအဲ့ခေါင်းစဉ်ကိုအောက်မှာပဲရှိတယ်နော် kinetic of a particle အဲ့ဒီခေါင်းစဉ်အောက်မှာပဲ impulse နဲ့ momentum အဲ့တော့တို့ကဒီဟိုနဲ့ပတ်သက်လို့ပေါ့ kinetic ဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်လို့နျူတန်လောသုံးခုရှိတာအဲ့ဒီထဲမှာငါတို့ F is equal ma ဆိုတဲ့ခေါင်းယူသုံးတယ်ပေါ့ဒါဒီပါတော့ second လုံး F is equal to ma ကိုယူသုံးမယ်ဆိုလို့ရှိရင် F is equal to F is က velocity ကိုတိုင်းတိတ်ခဲ့တဲ့ differentiate လောက်တာဖြစ်တဲ့အတွက်မှာ F dt equal to mdv mdv ဆို integral အပတ်စလုံးကိုပါတော့ integral mass ကတော့ဒီကိစ္စကြီးမှာသိပြောင်းလဲသွားစရာအကြောင်းမရှိဘူးနော်ပြောင်းလဲစရာကဘာလဲဆိုတော့ v ပဲရှိတာပြောင်းလဲစရာ v ပဲရှိတယ်တိုင်းတိတ်ကကလည်းပြောင်းလဲမှာဖြစ်တဲ့အတွက်ဒီကောင်က f dt ဒီ f က constant လည်းဖြစ်နေတယ်ခါကျ f ကအများကြီးဖြစ်နေတယ်ဒါမှမဟုတ် f d လည်းဘာဖြစ်လို့ဖြစ်နေတော့နင်တို့မှတ်ထားမှာပါ integral f dt ဒီမှာ t is equal to 0ကနေပြီးတော့ပဲသွားနော် t ထိသွားမယ်အဲ့ဒီကောင်ကြီးတစ်ပိုင်းလုံးကိုဒါကြီးအကုန်လုံးကိုဒီရှိသမျှဒါကြီးအကုန်လုံးကို impulse လို့မှတ်ထား impulse ဒီ force နဲ့မတူဘူး force ကကြတော့ newton impulse ဒီ newton second ဖြစ်လိမ့်သူ့ရဲ့ unit ဒီပါတော့ newton second အဲ့ဒီ integral f dt တခုလုံးကိုဘာလို့မှတ်ထား impulse လို့မှတ်ထားအဲကြောင့်မလို့ impulse ရဲ့ unit ဒီဘာဖြစ်မှာလဲ newton second နော် m ကကြတော့မှသူ့ဟာသူနေရ integral ဘာတော့ dv ဆိုတော့ဒီကောင်က1ကိုအဲ့တော့ဘယ်ကနေပဲသွားဆို v1 ကနေတော့ v2 ကိုသွားမယ်ဆိုတဲ့ကိစ္စတစ်ခုပါ v1 ကနေပြီးတော့ v2 ကိုသွားမယ်ဆိုတဲ့ကိစ္စဒီကောင်ကရှိတဲ့1ကိုကတော့ v နဲ့ integrate လုပ်ပြီးပါရ v က upper limit lower limit လိုက်တော့ v2 minus v1 m ကဓမ္မငုတ်တုံနေတယ်အဲ့ဒါဆိုဒီကောင်က v2 minus v1 ဒီဘက်က integral f dt ဒီကောင်က t နောကနေဒီလိုသွားတာအဲ့ equation ကိုဖြတ်လိုက်ခါကျဒီ mv1 ကဒီဘက်ကိုလာတယ်ငါတို့ရဲ့ equation ကဘာဖြစ်သွားလဲmv1 plus integral f dt equal to mv2 ဆိုတာပေါ့ဒီကောင်ကအစတာဒီကောင်ကသူ့ရဲ့ဘူလာစစ်မြစ်အစပဲ mv1 plus integral f dt equal to ပါတော့ mv2 အဲ့ရဇာတ်လမ်းစာအဲ့ရဇာတ်လမ်းစာတော့ mass ဆိုတာက kilogram ဟုတ်ပြီနော်ပြီးလို့ရှိရင်v ဆိုတာကမီတာပါစက္ကန့်အဲ့တော့ကီလိုဂရမ်မီတာပါစက္ကန့်ကနျူတန်စက္ကန့်နဲ့တူသလားဆိုတဲ့ဇာတ်လမ်းဖြစ်လာနော်ကီလိုဂရမ်မီတာပါစက္ကန့်ဒီနျူတန်စက္ကန့်နဲ့တူနိုင်လားနော်တစ်ချက်ကြည့်အောင်နျူတန်ဆိုတာကကီလိုဂရမ်မီတာပါစက္ကန့်ဆိုရဲအဲ့ဒါဒီစက္ကန့်တစ်လုံးနဲ့နော်ဒီကောင်းစီပါတော့နျူတန်ဒီကောင်းစီပါတော့စက္ကန့်အဲ့ဒါဆိုရင်စက္ကန့်ဒီနှလုံးနဲ့ဒီတစ်လုံးနဲ့ခြေကြလိုက်ရင်ဘာပြန်ထွက်လာတော့နျူတန်စက္ကန့်ဒီတကယ်ကြတော့ကီလိုဂရမ်မီတာပါစက္ကန့်ဒါဆိုရင်ကီလိုဂရမ်မီတာပါစက္ကန့်ကဘာနဲ့တူတာတော့နျူတန်စက္ကန့်နဲ့တူတယ်ဟုတ်ပြီနော်အဲ့ဒါ impulse ရဲ့ unit ကလည်းပါတော့နျူတန်စက္ကန့်နဲ့တော့ဒီကောင်လေးဒီလဲ mv1 ဒီလဲပါတော့နျူတန်စက္ကန့်ဒီကောင်လဲနျူတန်စက္ကန့်ဒီကောင်လဲဘာဖြစ်ရမလို့နျူတန်စက္ကန့်ဖြစ်ရမယ်ဆိုတဲ့
သတ်မှတ်ချက်တွေရှိတယ်ဒါ main equation ဒီ equation ကိုလည်းမင်းတို့ကဒါပထမဆုံးဒီသင်ခန်းစာစတင်တဲ့အချိန်မှာဒီကောင်ကိုလည်းသဘောပေါက်ထားဖို့လိုတယ်ဘယ်လိုထွက်လာရလား